ตัวเราอ่ะโอเคนะมาเนี่ยมาเลยโอเคครับผมน้องมาที่ไหนเนี่ยดีเลยดีเลยครับโยธนาคู่นี้ตัวเราอ่ะแต่ตัวเราโยธนาอยู่ที่นี่ตัวเราอยู่ที่ตัวเลยตัวเนี่ยตัวน้องมาอยู่ที่นี่ตัวเราอยู่ที่ตัวเลยตัวเนี่ยตัวน้องมาอยู่ที่นี่ตัวเราอยู่ที่ตัวเลยตัวเนี่ยตัวน้องมาอยู่ที่นี่ตัวเราอยู่ที่ตัวเลยตัวเนี่ยตัวน้องมาอยู่ที่นี่ตัวเราอยู่ที่ตัวเลยตัวเนี่ยตัวน้องมาอยู่ที่นี่ตัวเราอยู่ที่ตัวเลยตัวเนี่ยต
ตรงนี้อยู่เนี่ยตรงนี้อยู่เนี่ยเนาะเนี่ยพวกเราเนี่ยพวกเราไปได้เลยทุกทีตู้มีตาลูกด้วยเนี่ยเต็มเลยอันนี้เปลี่ยนได้ด้วยเนี่ยตู้ด้วยมาตู้ด้วยเอาเงินมาเข้าไปที่ตัวตู้ยามเลยเต็มนั่งกันแล้วไอ้เต็มนั่งกันแล้วมาเลยเดี๋ยวเราไปขายได้คนเดียวเต็มอ่ะเราไปอยู่ไปเรียนรู้เราไปอยู่เนี่ยไปเรียนรู้ตู้ด้วยเนี่ยพวกเราไปเรียนรู้ไอ้เจ้ามาไปได้เลยมาเต็มเลยทุกทีอยู่เนี่ยเต็มคนเดียวไม่ชุดละวันเลย อะไรอู้เป็นงานปกติเลยอย่างยาเรียนเนี่ยมันต้องอยู่ในบ้านมันต้องอยู่ในห้อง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 มันต้องอยู่ในห
าโกอ่ะอ่าไอ้ที่ทีนุเสะอะกูบอกคนนี้เลยบาแล้วดิกูบอกว่าบาเยเจ๊แกรู้แล้วไม่ใช่เยเจ๊ไม่ใช่หรอกโคโรเนี่ยทีนุเสะก็ใช่อ่ะแล้วโคโรก็ทีนุเสะดิก็ขอบาแล้วကိုယ်ကဒီလိုစီရအောင်လို့လေပုံပုံလို့ဆရာကျော်လို့ဒီမှာအဲ့ဒါသူ့ဘယ်အသက်ညာသူ့ဘယ်တော့မှမရှိကန်တာလားသူက90သူကအဲ့ဒါသူ့ရဲ့ဘာဖြစ်လို့စစ်တူကိုကျွန်တော်ရတာဘူးအခုပေါ့နော်တကယ်အရေးကြီးတယ်ဆိုရင်နိုင်ငံတော်ကသတ်မှတ်တယ်ဆိုနိုင်ငံတော်ကကြီးတဲ့ကာလို့ဘာအတွက်တော့လိုအပ်တယ်ဒီနိုင်ငံတော်တော့လိုအပ်တယ်ဒုတိယဘာအတွက်တော့လိုအပ်တာဖြစ်လို့အခုကဘာမတည်ပဲနဲ့အခုကျွန်တော်ပြည်သူတွောပြည်သူဒီဘာမတည်ပဲနဲ့ပြည်သူစစ်လုံးအခုပြန်လာတာအခုလမ်းလမ်းကန်အခုခြေချမ်းထွက်ရမယ်လို့လေပြောတယ်ငါနိုင်ခြေရတာကောင်းမှာမဟုတ်ဘူးပြောလို့မရတာသူကဘလူတော်ကိုမဲနိုင်တယ်ဘလူတော်ကိုဖို့လို့လုံးမှုအတွက်ကျန်တဲ့လူ55000အခုအကုန်လုံးဆို55000နဲ့မှာပေါ့80ဆိုရင်80လို့5000ဆိုရင်3000ပဲရမယ်80ကျော်ရင်3000ပဲကျော်ရမယ်55000ပဲထည့်လိုက်မှာပေါ့ဘလူတော်လုံးခံပြီးတော့မယ်အဲ့မဲစနစ်နဲ့လေဒါပေမဲ့နှက်ခြေရလူကနိုင်အခုကျွန်တော်ကတော့နိုင်မဲစနစ်နဲ့လည်းမနိုင်ဘူးပြောလို့မှတော့မသိဘူး။ဘာအတွက်နဲ့ပြည်သူစေလဲမှန်းမသိ။အခုပြည်သူစေတော့ကိုယူနီဖောင်းမိုးတဲ့ပြည်သူအားလို့ပြရ။အဲ၊ကုန်ရိုက်ကလည်းပြည်သူအားလို့ပြရမယ်လို့ဘာလို့မှလဲခုနေရကိုမူကြီးပြီးတော့ပဲလူကြီးပြီးတော့ပဲကိုကြီးရတော့ကိုကြီးရတော့ပဲတက်လိုက်လို့အဲ့ဒီကဘာလို့ပြီးလို့ရမှာမလဲ။ဟုတ်တယ်မလား။တကယ်ကြီးတော့ဘာလို့ပြီးရမှာ။ကျွန်တော်ကကကျင်းဦးအတွက်လုံလုံရေးဆိုရင်ဒီတိုင်းနဲ့ပဲထားပြီးတော့တို့ကျင်းဦးဘက်ကအပေါ်လုံးကနေရင်းလို့နဲ့လုံလုံမှုတောင်းရင်ရတော့ဘာမပြီးဘူးစမ်းမထည့်ရမှာဘာလို့တော့ပေါ့။ဟုတ်လားဒီတိုင်းလက်ကျုံးတူလုံးလုံးနှစ်ယောက်ပြည်သူ့ဘွယ်လဲပြည်သူ့သူရှိတယ်ငါတို့ကငါတို့ဒီမှာအဲ့ဒီမှာဆိုပြည်သူ့သူနေရာမှာလုံလုံရှိအကုန်လုံးဒီညမှာလုံလုံရှိမှာဒါကျွန်တော်လမ်းလမ်းလိုက်လို့ကြာဦးလေးအခုဦးလေးလဲဦးလေးကိုလည်းကျွန်တော်ဘုံမချဘူးရောက်မှာဘူးဦးလေးလဲတာဝန်ယူကောင်းလို့လားယူလိုက်သူကျော်သူလို့ရှိတယ်လူကြီးလူရဲ့ဒီငါတို့ကျုံးဘက်တော့ငါတို့တာဝန်ယူတယ်အကျုံးလုံးဘက်တာဝန်ယူရမယ်ဆိုရင်တဲ့ကျွန်တော်တို့အတွက်ဒီဘက်ကခေါ်လာကြံရအောင်ကျွန်တော်တို့အစီအရတွေနောက်ရမယ်ဒါအဲ့ဒါကျွန်တော်ကျိုးမော်တယ်ကျွန်တော်ရှိရတယ်နောက်ရမယ်ဒီလိုမျိုးဘူးမသိဘာမသိရတော့ကျွန်တော်ဒီဘုံမှာတွားတယ်ဒီလိုက်လိုက်ကိုယ်ကနာလို့ပြောတယ်လိုက်တယ်လို့ပြောတယ်တောင်းတယ်တောင်းလို့ပြောပါလေဘုရားပြောလို့ဆိုရင်တော့ဘုရားတောင်းစုကိုနှစ်ယောက်နှစ်ယောက်လုံးတော့ဒါတော့ဟုတ်တယ်ကိုဒါကုနာမည်ရအခုကနာမည်ရတာကိုယ်တော်နဲ့ကိုရှင်းနေရတော့ကိုယ်တရားပဲကိုတောင်းလို့ပြောမယ်ဆိုတဲ့ဥစ္စာကတော့ဒါဒီရက်ကနေပြောရတော်တော့တော့ဘယ်လိုလဲအခုအဲဒီတော့ဒီကနေဘာမှမလုပ်ရဘူးတကယ်ဘာမှမလုပ်ရဘူးဘယ်လိုမှလည်းငါးရပြတ်တော့လို့ဘုံကြီးကဘယ်လုံးနဲ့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 ငါးရပြတ်တော့လို့ဘုံကြီးကကျွန်တော်တောင်းပြီးတော့ကျွန်တော်ခါကျွန်တော်အကုန်လုံးပြုံးပြီးတော့လာတညာလုံးဖောက်မှုကျွန်တော်တောင်း
냐, 아니, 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 아니,